အားလုံးပဲမင်္ဂလာပါ requirement vlog ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမဲ့အရက်ကနာမည်ကတော့ Claymore Blended Scotch Whisky ပဲဖြစ်ပါတယ်ဒီ Claymore Blended Scotch Whisky ရဲ့အကြောင်းကိုမပြောခင်မှာကျွန်တော်ကဒီ Claymore ဆိုတဲ့နာမည်ဖြစ်လာရတဲ့အကြောင်းလေးကိုစပြီးတော့ပြောခြင်းပါတယ်ဒီ Claymore ဆိုတဲ့နာမည်ကကျွန်တော်တို့ဒီပလင်းမှာပါတဲ့ဒီဓာတ်ရဲ့နာမည်ပဲဖြစ်ပါတယ်ဒီဓာတ်ဆိုလို့ရှိရင်ကျွန်တော်တို့စကော့တလန်ကအင်္ဂလန်လက်ထဲကနေပြီးတော့လွတ်လပ်ရေးပြန်ရလာတဲ့အောင်ပွဲအထိမ်းအမှန်ဓာတ်လို့သူတို့ကအဲ့လိုသတ်မှတ်ထားတယ်ပေါ့နော်အဲ့ဓာတ်ရဲ့နာမည်ကိုယူပြီးသုံးထားတာဖြစ်ပါတယ်ပြီးတော့ဒီကလေးမိုးအရက်စပြီးတော့ဖြစ်ပေါ်လာတဲ့အကြောင်းကိုပြောရလို့ရှိရင်1896ခုနှစ်မှာစပြီးတော့ဒီကလေးမိုးအရက်ချက်ဆက်ယုံကိုစပြီးတည်ထောင်တယ်ပြီးတော့သူကတရားဝင် officialအဖြစ်သွားစပြီးမှတ်ပုံတင်တဲ့လုပ်ငန်းအောင်စပြီးလုပ်တယ်ပေါ့နော်ပြီးတော့1800နဲ့ဒီမှာရေးထား90ဆိုပြီးသူတို့ရေးထားတယ်ဒီ1890မှာသူကတရားဝင်အရက်ချက်ဆက်ယုံဖြစ်တယ်အဲနောက်ပြီးတော့ဒီ Claymore ဆိုတဲ့နာမည်ကို Scotland မှာ Scotland ကနေပြီးတော့သူက copyright ပေါ့နော်သူကမူပိုင်ခွင့်ကိုသူက1890မှာစပြီးရခဲ့တယ်ဆိုပြီးသူ့ရဲ့ website ထဲမှာလည်းရေးထားပြီးတော့ဒီ Claymore ဖြစ်ပေါ်လာတဲ့အကြောင်းကိုကျွန်တော်တို့ website တွေမှာ share တော့သူ့ရဲ့တီးတန့်တီးတန့် official website ကကျွန်တော်တို့တော်တော်ရှာယူရတယ်ဒါပေမဲ့တေချာအဲ့လောက်ထိဟိုဘယ်လိုကောင်းမလဲ history အနေနဲ့ကိုသူတို့ပြုလုပ်ထားတာမရှိဘူးဒါပေမဲ့ဒီကလေးမိုးကသူကဘယ်ကုမ္ပဏီအောက်ကဘယ်ကုမ္ပဏီနဲ့သူကအတူတူထုတ်တာလဲဆိုတော့ကျွန်တော်ပထမ blog တင်မှာ review လုပ်ခဲ့တဲ့ quality and market ဆိုတဲ့ blended whiskey နဲ့သူကကုမ္ပဏီချင်းအတူတူပဲဖြစ်ပါတယ်ပြီးတော့ဒီကလေးမိုးဒီအရက်ကိုစပြီးတော့သူတို့ထုတ်လုပ်ပုံကတော့သူကအဲ့သူသုံးထားတာက Highland Malt Highland မူရောစပါးပေါ့နော် Highland Malt တွေကိုသူကသုံးပြီးတော့ blend လုပ်ထားတယ်ဆိုပြီးသူကပြောတယ်နောက်ပြီးတော့သူရဲ့ဟိုပါပေါ့နော်သူ့ကိုချက်တဲ့အခါမှာသုံးတဲ့မူရောစပါးကိုသူကအညောင်းလေးပေါက်လာတဲ့အထိကိုသူကထားပြီးတော့မှသူကပေါင်းခံတယ်အဲ့နေပြီးတော့သူကကစော်ဖောက်တယ်ပြီးတော့ဒီသူmaster blender တွေကမှသူကသူတို့စိတ်ကြိုက်ရွေးထားတဲ့စီထဲမှာသူက5-6နှစ်လောက်စိန်ပြီးတော့မှ blend လုပ်တယ်ဆိုပြီးတော့သူ့ရဲ့ website ထဲမှာအဲ့လောက်ပဲရေးထားတယ်။ကျွန်တော်တော့တိတ်တူတူမရေးထားဘူး။ပြီးတော့သူ့ကိုတချို့ဟာပေါ့နော် review ရေးတဲ့website တွေထဲမှာသူ့ရဲ့အနံ့ကိုဟို mod အနံ့ဆန်ဆန်မျိုးဆိုပြီးတော့အားလုံးကသူတို့ရေးထားကြတာများတယ်ပေါ့နော်။ပြီးတော့သူကblended scotch whiskey ထဲမှာဆိုလို့ရှင်ဒီကောင်ကဟိုပါเนาะသူတို့ဒီမှာရေးထားတာကဟို finest ပေါ့เนาะ finest တော့မဟုတ်ဘူးဟိုပါဟို fine quality ဆိုပြီးတော့သူကရေးထား fine quality blend ဆိုပြီး scotch whiskey ဆိုပြီးရေးထားတယ်ပြီးတော့ဒီကောင်ကသူ့ရဲ့သူ့ကိုထုတ်တဲ့ company ကတော့ Alexander Ferguson company ဆိုပြီးတော့သူကရေးထားတယ်ပြီးတော့သူ့ရဲ့ volume ကလည်း40 volumeAlexander Ferguson ကသူက Glasgow ပြည်နယ်မှာရှိတယ်Glasgow ပြည်နယ်ထွက်ဆိုပြီးတော့သူကအဲ့လိုရေးထားတာပေါ့နော်အဲ့တော့ကျွန်တော်ဒီကလေးမိုးကိုဒီနေ့ကျွန်တော်အနံ့နေအရတာတွေသူတို့ရဲ့ website ထဲမှာဘယ်လိုရေးထားတဲ့ဆိုတဲ့ဟာလေးတွေကိုသူတို့ရေးထားတဲ့အတိုင်းဟုတ်မဟုတ်ဆိုတာလေးကိုကျွန်တော်တို့စမ်းကြည့်အဲ့တော့ကျွန်တော်တို့ဒီနေ့ကလေးမိုးရဲ့အနံ့နေဟိုဟာရတာလေးတွေကိုကျွန်တော်တို့ရဲ့အနံ့ကိုသူ့ရဲ့ website ထဲမှာရေးထားတာကမြေသင်းနံ့ပေါ့နော်မြေသင်းနံ့ဆိုတော့ကျွန်တော်တို့မိုးကြရာသီတွေမှာမိုးဆက်ဆက်ရွာတဲ့အချိန်မှာကျွန်တော်တို့ဒီမြေကြီးကနေထွက်လာတဲ့အနံ့တစ်မျိုးပေါ့နော်အဲ့လိုဆန်ဆန်မျိုးတော့ရတယ်ဒါပေမဲ့အရင်ကတော့မတူဘူးအဲ့လိုဆန်ဆန်မျိုးရတယ်နောက်ပြီးတော့သူကတစ်သီးတွေအနံ့ဆိုလည်းပါတယ်အဲတစ်သီးတွေအနံ့ပေါ့တစ်သီးအနံ့ဆန်ဆန်လေးလည်းပါတယ်နောက်ပြီးတော့ modmod anan san san ပါတယ်ဆိုတော့ကျွန်တော်ဒီပလင်းကိုစပြီးဖွင့်ပြီးရှူကြည့်တယ်ကသူကဟိုအတကယ်တမ်းတေချာအာယုံဆိုင်ပြီးတော့နန်းရှူလိုက်ရင်မတူဘူးဒါပေမဲ့ရုတ်တရက်ထွက်လာတဲ့အနံ mod တွေကနေရတဲ့အနံပုံစံမျိုးဆန်ဆန်လေးထွက်လာအဲပလင်းကိုကျွန်တော်ဆက်ဆက်ဖွင့်ပြီးရှူရှူခြင်းတော့အဲ့လိုအနံ့မျိုးရတယ်အခုလေအနံ့အဲ့လိုအနံ့မျိုးပဲအဲ့လိုအနံ့မျိုးရတယ်အဲသူကအဲ့ဟိုထဲမှာလဲသူရေးထားတယ်ပေါ့နော်ပြီးတော့သူကဟိုပါပေါ့နော် chocolate အနံ့ရတယ်လို့ပြောတယ်ဒီထဲမှာကျွန်တော် chocolate အနံ့တော့မတွေ့ဘူး
နောက်ပြီးတော့ cream ဟာပေါ့ creamy အရသာလို့တော့ပြောတယ် grammar အတောက်ကြည့်မှာပဲဒီမယ်နောက်ပြီးတော့ smoky သူရေးထားတဲ့ smoky အနံ့ပါပါလေးပါတယ်လို့ပြော smoky ကပေါ်ကြင်းနန်းကတော့ဟွာပေါ့ပေချာလေးဟိုအောင်ဆိုင်ပြီးရှူမှရပါတော့သူကအရတာကိုရေးထားတာကတွင်းထဲမှာတဲ့ဒီပူပြီးနွေးတဲ့တက်ကအကြာကြီးကြံနေတယ်ပေါ့နော်ဟုတ်တယ်အခုကျွန်တော်မျိုးချလိုက်တယ်ဒီဒီပစောင်းလေးတွေမှာဟွာပူနွေးနွေးအဲ့လိုအရတာလေးကြံနေတယ်ပြီးတော့ तू อ่ะ mod ရဲ့အရသာလို့ပြောတယ်ဒါပေမဲ့ mod အရသာတော့မရဘူး mod အရသာမရဘူးအဲပြီးတော့နောက်တစ်ခုက तू chocolate အရသာပြောတယ် chocolate ဆန်ဆန်မရသာ creamy creamy အရသာလည်းမတွေ့ဘူးသိဘူး chocolate အရသာတော့မတွေ့ဘူးဒါပေမဲ့ तू อ่ะ chocolate ကခားတဲ့အရသာခားတဲ့အရသာလေးတော့ကိုတွင်ထဲမှာကြံခဲ့ဒီပူနွေးတဲ့အရသာအခုလက်ရှိအချိန်ကြီးကြံခဲ့တယ်ပူနွေးတဲ့အရသာဟုတ်နော်ဒါဆိုသူရေးထားတဲ့အဲမှာဆိုလို့ရှိရင်ဒါပေမဲ့မဆိုးဘူးဟွာပေါ့နော် blended ထဲမှာဆိုရင်သူလည်းဟွာပေါ့နည်းနည်းတော့ smooth ဖြစ်တယ်တောက်ရတာ smooth ဖြစ်တယ်ဒါပေမဲ့အဲ့လိုပါဇက်ထဲမှာပစောင်းထဲမှာနွေးပြီးတော့လေအဲ့လိုကြံခဲ့တဲ့ဟာလေးပေါ့နော်အဲ့ feeling လေးရတယ်ပြီးတော့ तू အဲ့ website တွေ review လုပ်ထားတဲ့ website တွေမှာရေးထားတာအရော तू ကသူ့ကိုပေးရတဲ့ဈေးကတက်တာပြီးတော့တောက်ရတဲ့အရသာမိုက်တယ်ပေါ့နော်အဲ့လိုမျိုးသူတို့ review ရေးထားတယ် quality ဟွာအရသာကောင်းပြီးတော့ဈေးတက်တာနဲ့တောက်ရတယ်ဆိုပြီးတော့သူ့ရဲ့ website တွေထဲမှာရေးထားတာပေါ့နော်အာကျွန်တော်ဒီကောင်ဝယ်တာနည်းနည်းတော့ကြာပြီဒါပေမဲ့ကျွန်တော်တစ်ခါတော့ပဲတစ်ခါတော့ကျွန်တော်အခုဒါကျွန်တော်ပထမဆုံးစမြည်တာဧည့်သည်လာတော့ကျွန်တော်နှစ်ပတ်လားသုံးပတ်လားမသိဖောက်ပြီးတိုက်လိုက်တယ်ဒါပဲရှိတယ်အဲ့တော့အခုမှစမြည်တာပေါ့နော်အဲ့တော့ဝယ်တော့28,000လား3,000 2,000 ကျော်ကျော်တော့ပဲရှိမှထင်တယ်ဒီကောင် 0.75 ပေါ့နော်အဲအဲ့သူတို့ပြောပုံရတော့ဈေးနဲ့ဟိုပါပေါ့ quality နဲ့ဆိုတော့ဟုတ်တယ်ဒါကျွန်တော်ဒီကောင်ကိုအခုကျွန်တော်ခုနကဒီ review လုပ်ခါနေကျွန်တော်ပလင်းကိုနန်းကြည့်လိုက်တဲ့အချိန်မှာပထမရုတ်တရက်ရတဲ့အနံ့က mod အနံ့မျိုးရအဲ့တော့ကျွန်တော်ကဟာပြဒါပေမဲ့တေချာအာယုံဆိုင်ပြီးရှူလိုက် mod အနံ့တော့ဟို blended အနံ့ဒါပေမဲ့ရုတ်တရက်ဖက်ကနေဆိုပထမဆုံးဝင်လာတဲ့အနံ့က mod အနံ့ဆိုတော့အဲအဲ့ထူးခြားချက်လေးတွေရှိတယ်ပြီးတော့အဲကလေးမိုးကလည်းတကယ်ကိုဟိုဟာပေါ့နော် brand အကြီးတွေကိုထုတ်ကနေတဲ့ company ကြီးရဲ့မိဖက် company တခုလည်းဖြစ်တယ်ပေါ့နော်အဲ့ YDN Market တို့အာနောက်ပြီးတော့ကျွန်တော်တို့ဟာနောက် review လုပ်ဖို့ရှိတဲ့အရက်ပေါ့နော်အာနောက်ထပ် review လုပ်ဖို့အဲ့အရက်ကကျွန်တော်တို့မေ့ဝိုင်းနာမည်ဟိုတနေ့တော့အောင်ကျွန်တော် review လုပ်မယ်ဆိုပြီးတော့လုပ်ထားသေးတယ်အဲ့အရက်တွေရဲ့အဲ company အောက်ကပေါ့နော်သူကနေပြီးတော့မိဖက်အဲ brand မျိုးပဲဖြစ်ပါတယ်အဲ့တော့ကလေးမိုးကလည်းblended whiskey ထဲမှာဈေးတက်တက်တတနဲ့တောက်လို့ကောင်းတဲ့ whiskey အမျိုးအစားပဲဖြစ်တယ်။အဲအဲ့တော့ကျွန်တော်ရဲ့ရေသမားပေါင်းသူတို့ကောင်းတို့ကိုဟိုကျွန်တော်ပြောနေကြစကားအတိုင်းပဲအရက်ကိုရှော့တောက်ပါလို့ပြောရင်းနဲ့အရက်ဆိုတာတန်ဆေးလွန်ပြီးပါအဲ့တော့အရက်တင်မဟုတ်ပါဘူးဘယ်အရာမဆိုတန်ဆေးလွန်ပြီးပဲအဲ့တော့အရက်ကိုရှော့တောက်ပါလို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog တင်မှာဆက်လက်အဆုံးတွေ့ကြမှာနော်